ဆရာမင်္ဂလာပါခင်ဗျာမင်္ဂလာပါဟုတ်ကဲ့ကျွန်တော်အခုဒီမော်ပြည်နယ်မှာဆိုရင်လည်းဒီမွန်လေးသားလုံဆန်ဒီမိုကရေစီပါတီနောက်ပြီးတော့မော်မျိုးသားပါတီဆိုရင်နှစ်ပါတီရှိနေတာတွေ့နေရတာပါလေဒါမွန်တိုင်းသားပါတီတွေပေါ့ဆရာတို့ဒီမွန်တိုင်းသားပါတီအနေနဲ့ပူးပေါင်းမှုစီစဉ်ရှိမရှိဆိုတာအရင်သိချင်ပါတယ်ခင်ဗျာကျွန်တော်တို့ပါတီရဆုံးဖြတ်ချက်အရဆိုရင်တော့ကျွန်တော်တို့ပူးပေါင်းမှုအစီအစဉ်မရှိဟုတ်ကဲ့အခုလိုဒါဒီမွန်တိုင်းသားပါတီနှစ်ပါတီဘာကြောင့်ပူးပေါင်းမှုမရှိတာလဲဆိုတာနဲ့တော့ပြောပြပေးပါခင်ဗျာပူးပေါင်းမှုမရှိတာကဒီကျွန်တော်တို့ရဲ့လုပ်ဟန်ပိုင်းအဓိကပါတယ်ကျွန်တော်လုပ်ငန်းစဉ်တွေကိုအကောင့်ထဲပေါ်တဲ့နေရာမှာနော်အဓိကလုပ်ဟန်ပိုင်းမှာမဟာမိတ်ဆက်ဆံရေးအပိုင်းမှာအဲ့ဒါကျွန်တော်တို့ကမတူညီကြတဲ့ပတ်ကြောင့်ပေါင်းမသိဘူးညီလို့ကျွန်တော်တို့မပေါင်းဒါဆိုတော့လောဆယ်နေထားမှာတော့ပါတီနှစ်ပါတီကတော့ပူပေါင်းမှုမရှိပါတော့အခုဆိုရင်လည်း2015ဆိုလည်းရွေးကောက်ပွဲအရလာတော့မယ်အခုလိုပါတီနှစ်ခုကပူပေါင်းလိုက်မယ်ဆိုရင်ရောအားဘယ်လိုပြောမလဲမဲပိုင်းတွေဖြစ်ဖြစ်ပို့ပြီးတော့အားမဖြစ်နိုင်ဘူးလားခင်ဗျာပါတီနှစ်ခုပေါင်းရင်တော့မဲအားကတစုတည်းလာတာတော့ရှိပါတယ်ဒီပါတီနှစ်ခုဖြစ်တယ်ဆိုပေမဲ့လည်းပဲကျွန်တော်တို့ဒီခဏတော့မတူညီမှုတွေများလို့ပါတီနှစ်ခုပေါင်းလို့မဖြစ်ဘူးအခုဆိုရင်ဒါမော်တိုင်းသားတွေအတွက်ပေါ့လေမော်ပါတီကလည်းနှစ်ပါတီဖြစ်နေတဲ့အတွက်ဒီသူတွေကရရှိမဲ့မဲတွေရောပြတ်ကျဲမသွားနိုင်ဘူးလားဆရာအဲ့ဒီပုံမှာဘယ်လိုနေလဲတကယ်လို့ဟိုပူရဲဆောင်ရွက်လို့တဲ့အစီအစဉ်ရှိလာမှဆိုရင်မဲမပြန့်တဲ့နီးလည်းရှိပါတယ်ဒါကျွန်တော်တို့စဉ်းစားပြီးတော့လုပ်လို့ရပါတယ်ဟုတ်ကဲ့ဘလို့လို့ဘုစီစဉ်နေများဆရာတို့ဘလို့ဆက်ဆံဆွေးနွေးတိုင်ပင်ထားများရှိလာပါ့။အဲအဲ့ဒါကျွန်တော်တို့ကအခုလောလောဆယ်ကတော့ဘာမှဆွေးနွေးတိုင်ပင်မှုမရှိသေးဘူး။ဒါကိုကျွန်တော်အသေးစိတ်ပြောလို့မရသေးဘူး။ဟုတ်ကဲ့ဟုတ်ကဲ့အခုဒါမွန်ဒေသလုံဆိုင်ဒီမိုကရေစီပါတီနေနေပေါ့လေ။ကျွန်တော်ဒီမော်ပြည်နယ်ထဲမှာပေါ့။ဒါမှမဟုတ်လည်းဒီမော်ကရင်တနင်္သာရိုင်တိုင်းမှာပေါ့လေ။ဘယ်နေရာတွေမှာပေါ့မဲဟိုဝင်ရောက်ရှင်ပြိုင်တွားဖို့ရှိလဲ။နောက်ပြီးတော့အဲ့ဒီရွေးကောက်ပွဲအပေါ်မှာဒါမှမဟုတ်မဲရရှိမှုအပေါ်မှာပြောဆရာတို့အနေနဲ့ဘယ်လောက်ယုံကြည်မှုရှိလဲဆိုတာပြောပြပေးပါကျွန်တော်တို့ဒီမွန်လူမျိုးရဲ့အရေးအတွက်ကိုကြည့်မယ်။နောက်ပြီးတော့ကျွန်တော်တို့ပြီးခဲ့တဲ့ဒီလွတ်တော်တလျှောက်လုံးကျွန်တော်တို့လွတ်တော်ကိုယ်စားလှယ်18ဦးပေါ့စုစုပေါင်းရခဲ့တယ်။အဲဝန်ကြီးပြည်내အစ်စ်ဝန်ကြီးတွေလည်းရခဲ့တယ်။အဲကျွန်တော်တို့ပါတီရဲ့လွတ်တော်ကိုယ်စားလှယ်တွေကျွန်တော်တို့ပါတီကပြည်내ဝန်ကြီးတွေစွမ်းဆောင်မှုဘလောက်ရှိခဲ့တယ်လဲဆိုတာပြည်သူတွေတော်တော်သိကြပါနော်အဲအဲ့တော့ပြည်သူတွေသိကြတော့ကြောင့်ကျွန်တော်မွန်လူမျိုးကြီးပဲမဟုတ်ဘူးအခြားတိုင်းသားလူမျိုးတွေလည်းပဲကျွန်တော်တို့အပေါ်မှာယုံကြည်မှုအများရှိကျွန်တော်တို့ဒီလွှတ်တော်ကိုယ်စားလှယ်တွေနယ်ဆင်းတဲ့အခါမှာဒါသိသိသာသာသိရတယ်လေအဲအဲ့တော့ကျွန်တော်တို့ကတော့ဘာပဲဖြစ်အောင်နိုင်မှုကတော့ရှိမှာပဲလို့ကျွန်တော်ယုံကြည်ခုလာမယ့်ရွေးကောက်ပွဲမှာဆရာတို့ပါတီအနေနဲ့ပဲမဲဆန္ဒပေါ့ပဲနဲ့မဲနေမြေတွေမှာဝင်ရရှင်မြိုင်သွားဖို့ရှိလဲဆိုတာပြောပြပေးပါကျွန်တော်တို့အနေနဲ့အခုအကြမ်းမြင့်ယာထားတယ်ယာယီယာထားတယ်ဒါမှတိုးဖို့တော့ရှိသေးတယ်နော်ကျွန်တော်မွန်ပြည်နယ်မှာ29နေရာလောက်ဝင်ပြိုင်မယ်နောက်ပြီးတော့ကရင်ပြည်နယ်မှာ18နေရာလောက်ဝင်ပြိုင်မယ်နောက်ပြီးတော့တနင်္သာရီတိုင်းမှာ10နေရာဝင်ပြိုင်မယ်အဲ့ဒါကျွန်တော်တို့အခုຢາထားပြီးတာဒီပြည်သူတွေအနေနဲ့ပေါ့လေကျွန်တော်ဒီရွေးကောက်ပွဲပေါ်မှာပေါ့သူတွေစိတ်ဝင်စားမှုအခြေအနေတွေဘယ်လိုရှိလဲဆိုတာလေကျွန်တော်တို့ဒီကမော်မျိုးမော်ဒေသလုံဆိုင်ရာဒီမိုကရေစီပါတီရဲ့တာဝန်ရှိသူတရားနေနဲ့လောက်ပြောပြပေးပါခင်ဗျာပြည်သူတွေအနေနဲ့ကတော့ဘာလဲဆိုတော့ဒီကနေ့ဆိုရင်လွှတ်တော်ကဘလောက်အလုပ်လုပ်တယ်နော်နောက်ပြီးတော့ဒီရွေးကောက်ပွဲနဲ့တက်လာတဲ့အခုလက်ရှိအစိုးရပြည်내အစိုးရပြည်ထောင်စုအစိုးရဘလောက်စူးစမ်းပြီးတော့အလုပ်လုပ်တယ်နောက်ပြီးတော့သူတို့ရဲ့ဒေသသူတို့ရဲ့နယ်မြေနော်ဘလောက်တိုးတက်လာဆိုဒါသူတို့သိတယ်ဒါသူတို့သိတဲ့အတွက်ကြောင့်ဒီနောက်ရွေးကောက်ပွဲဆိုရင်ဒီထက်ပို့ပြီးတော့ကောင်းတဲ့လွှတ်တော်ပို့ပြီးတော့ကောင်းတဲ့အစိုးရနော်ဒါကိုပို့ပြီးတော့စိတ်ဝင်စားလာတယ်အဲ့တော့ဒီတစ်ပတ်ရွေးကောက်ပွဲဟာပြီးခဲ့တဲ့ရွေးကောက်ပွဲထက်ကိုပို့ပြီးတော့ပြည်သူတွေကစိတ်ဝင်စားမှုပိုများတယ်လို့ကျွန်တော်ခန့်မှန်းထားတယ်အခုဆိုရင်လည်းနောက်လာမယ့်လတွေမှာဆိုရင်လည်းပြည်တော်စုရေကောက်ပွဲကော်မရှင်နေပြီးတော့မဲဆင်းတွေထုတ်ပြန်ဖို့ရှိတာပေါ့နော်အဲအဲ့လိုပြည်သူတွေအတွက်ထုတ်ပြန်မဲ့မဲဆင်းတွေပြည်သူတွေကသွားကြည့်ဖို့နောက်မဲဆင်းတွေဖမ်းမဲ့ကံကံဖြစ်လာဖို့အတွက်ကျွန်တော်ဒီမွန်ဒေသလုံဆိုင်ရာဒီမိုကရေစီပါတီနေနဲ့ဟိုပေါ့လေပြည်သူတွေကိုမဲဆင်းအမှန်ဖြစ်ဖို့အတွက်ဘယ်လိုလှုပ်ဆောင်ပေးဖို့ရှိလဲဘယ်လိုအသိပညာပေးဖို့ရှိလဲဒီဟာကကျွန်တော်တို့အခုကတည်းကပြီးခဲ့တဲ့ရွေးကောက်ပွဲကတည်းကအတွေ့အကြုံရထားတယ်ကျွန်တော်တို့ပါတီနေနဲ့လေအဲအဲ့တော့
ဒီပြည်သူတွေကိုကျွန်တော်တို့အဒီပြည်သူနဲ့တွေ့ဆုံတိုင်းမှာနော်မဲပေးခွင့်အခွင့်အရေးမဆုံးရှုံးအောင်မဲစင်းကိုကြည့်ကြဖို့အစစ်စစ်ကြဖို့ကျွန်တော်တို့အများတန်းပြောတယ်နောက်ပြီးတော့ကျွန်တော်တို့ပါတီကမြို့နယ်တိုင်းနော်ကျေးရွာတိုင်းနေပါလောက်နော်ကျေးရွာအုပ်စုတစုဆိုတာအနေဆုံးကျွန်တော်တို့ဥပဒေအရအုပ်စုတစုမှာအဲရုံတစ်ခုပဲဖွေရတယ်ဆိုင်းဘုတ်တန်နေရာပဲတင်ရတယ်ဆိုတော့ကျေးရွာအုပ်စုတစုလောက်မှာကျွန်တော်ထားပေးခဲ့နိုင်တယ်ထားပေးနိုင်ဒီကနေ့အချိန်နေမှာအဲ့လိုဖြစ်နေတော့ကျွန်တော်ပါတီကအဖွဲ့အစည်းအောက်ခြေအဖွဲ့အစည်းကလည်းဒါကိုပညာပေးပါတယ်နော်အာနောက်ပြီးခဲ့တဲ့ရွေးကောက်ပွဲတုန်းကမဲမထည့်လိုက်ရတဲ့အာပြည်သူတွေအများကြီးရှိသွားပြီးတော့သူတို့လည်းတော်တော်လေးစိတ်မကောင်းဖြစ်ခဲ့တယ်အဲ့ဒီအတွေ့အကြုံနဲ့ဒီတစ်ပတ်တော့တေချာစစ်ဖို့တော့ကျွန်တော်တို့တိုက်တွန်းတာသူတို့လည်းလက်ခံလွယ်တယ်နောက်လှုပ်လဲလှုပ်တက်လာโอเคအခုကျွန်တော်ဒီမော်ဒီတာလုံဆိုင်ဒီမိုကရေစီပါတီအနေနဲ့ပေါ့လေကျွန်တော်ဒီကော်မရှင်ကထုတ်ပြန်လာတဲ့ဟိုနေဥပဒေတွေစီမင်းစည်းကမ်းတွေအနေနဲ့ရောရွေးကောက်ပွဲမှာဝင်ရောက်ရှင်းပြမှုတွေရောအဆင်ပြေမှုတွေရှိလားနောက်ပြီးတော့ဘယ်လိုခက်ခဲများရှိလဲအဲ့ဒါနဲ့ပြောပြပေးပါခင်ဗျာအခုဘာလဲဆိုတော့လက်ရှိချထားတဲ့စီမင်းစည်းကမ်းအပိုင်းနေနဲ့ကျွန်တော်တို့ပါတီကပြီးခဲ့တဲ့အချိန်ကနေအခုအချိန်ထိပေါ့အများအားကျွန်တော်လိုက်နာနိုင်ခဲ့အမဒီတစ်ပတ်လည်းပဲကျွန်တော်တို့အပြည့်အဝလိုက်နာအချို့အခက်ခဲတော့ရှိကြရှိမယ်ပြဿနာတစ်ခုကဘာဆိုတော့အခုကျွန်တော်တို့မှာဒီကြိုတင်မဲကိစ္စနော်ကြိုတင်မဲကိစ္စတော့ကျွန်တော်တို့နောက်ပြအများကြီးစဉ်းစားစရာရှိတယ်ဒီဟာကိုကျွန်တော်တို့တကယ်လို့သူတို့ရဲ့ကြိုတင်မဲကိစ္စကိုဘယ်လိုလဲဆိုတာကျွန်တော်ကြည့်ပြီးတော့ဝေဖန်ထောက်ပြဖို့တော့ရှိမယ်နော်အခုလောလောဆယ်ကတော့ဒီကော်မရှင်ကချတဲ့စီမင်းစီကနဲ့ကျွန်တော်တို့မှဘာမှအခက်အခဲမရှိအားလုံးလိုက်နာနိုင်ဟုတ်ကဲ့အခုကျွန်တော်ဒီရမငွေကိစ္စပေါ့နော်ဒီမဲဆွယ်စီယုံကြီးရမငွေတွေပေါ့လေအဲ့ဒါကျွန်တော်ဒီမော်ဒေတာလုံဆန်စီမှုဂရေစီပါတီနေနဲ့ဘယ်လိုစီမံခက်ခွဲမလဲဆိုတာလေးပြောပြပေးပါကျွန်တော်တို့မှလောလောဆယ်ကတော့ရမငွေဘာမှမရှိဘူးရှင်းရှင်းပြောမဆိုလေဒီရုံသုံးလောက်ကိုပြည်လဲအောင်မနေဘူးကိုချင်းချင်းပဲလုပ်နေကြတယ်အဲ့တော့ပြီးခဲ့တဲ့ရွေးကောက်ပွဲလဲကျွန်တော်တို့ရမငွေမရှိပဲနဲ့လွတ်တော်ကိုယ်စလဲတိုင်းကိုအိတ်ကိုစိုက်ပြီးတော့ရွေးကောက်ပွဲလုပ်ခဲ့တယ်ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြန်ဒီတစ်ပတ်ရွေးကောက်ပွဲလည်းပဲလွတ်တော်ကိုယ်စလဲလည်းအားစားရမယ်နောက်ပြီးတော့ကျွန်တော်တို့အထဲကနေပြီးတော့ဗာလဲဆိုတော့ဒီငွေကြေးရှိတဲ့လူတွေကဝိုင်းပြီးတော့အကူညီအောင်လဲကျွန်တော်တို့ကလိုက်လှူခံရမှာပေါ့ကျွန်တော်တို့လောလောဆယ်ကတော့ဘာမှမရှိသေးပါဘူးဟုတ်ကဲ့အခုဒီလာမယ့်ရွေးကောက်ပွဲမှာပေါ့လေဒါဇာတို့ပါတီပေါ်မဲပေးမယ်ပြည်သူတွေပေါ့ဒါမှမဟုတ်ရှင်တော်ဒီရွေးကောက်ပွဲမှာဖျက်သမဲ့ပြည်သူတွေပေါ့လေကျွန်တော်ဒီမော်ဒီတာလုံဆိုင်ဒီမိုကရေစီပါတီနေနဲ့ဘယ်လိုဂတိကဝတ်တွေပေးမလဲဆိုတာလေအဲ့ဒါကိုပြောပြရအောင်ကျွန်တော်တို့ပေးမဲ့ဂတိကဝတ်ကကိုယ့်ရလမ်းစဉ်အတိုင်းပါလေကျွန်တော်တို့ကဒီမိုကရေစီနဲ့လူခွေးတိုးတက်အောင်ကျွန်တော်တို့ဒီမိုကရေစီတိုးတက်အောင်ကျွန်တော်တို့လုပ်မယ်တိုင်းရင်းသားအခွင့်အရေးဓာန်တူဖြစ်လာဖို့ကျွန်တော်တို့လုပ်မယ်နောက်ပြီးတော့ပြည်ထောင်ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုဖြစ်လာအောင်နော်ဒီဖွဲ့စည်းပုံပြင်ဆင်မှုကအစကျွန်တော်တို့ဆက်ပြီးတော့လုပ်မယ်ကျွန်တော်တို့ပါတီအနေနဲ့နောက်ပြီးတော့လေယာဉ်မြေကိစ္စနဲ့ပတ်သက်ပြီးတော့ဒီကနေ့သိန်းစည်းကံလေယာဉ်မြေကိစ္စကိုကျွန်တော်တို့ကြိုးစားနေတာနည်းနည်းပါးပါးတော့ခရီးရောက်ခဲ့ပါပြီကျွန်တော်တို့ပါတီနဲ့ဒါကိုဆက်ပြီးတော့ကြိုးဆောင်သွားမယ်နောက်ပြီးတော့ပြည်သူတွေကထုတ်လုပ်တဲ့ကုန်ပစ္စည်းတွေအထူးသဖြင့်မုံပြင်းနဲ့စိုက်ပျိုးရေးပစ္စည်းတွေနောက်ပင်လယ်ထွက်ပစ္စည်းတွေတိတိတဲ့ဈေးနှုန်းရရှိအောင်အဲ့ဒါကိုကျွန်တော်ဆက်လုပ်မယ်နောက်ပြီးတော့အလုတ်သမားတွေရဲ့အခွင့်အရေးအပြည့်အဝရှိဖို့ဒါကိုကျွန်တော်တို့ကဆက်လုပ်မယ်ဒီကျွန်တော်တို့ပါတီရှိတဲ့ဒေသရဲ့တိုးတက်ဖို့ပြုမှုအတွက်ကိုဒီထပ်ပို့ပြီးတော့ကျွန်တော်တို့လုပ်သွားမယ်။နောက်ပြီးတိုင်းရင်းသားစာပေရင်ကျင်းမှုနဲ့ပတ်သက်ပြီးတော့လည်းပဲပို့ပြီးတော့ဒီကနေ့ကျွန်တော်တို့ရဲ့လှုပ်ဆောင်ချက်ဒီ9နှစ်သက်တမ်းမှာနော်အများကြီးအကျိုးရှိခဲ့တယ်။နောက်ပညာရေးကဏ္ဍနဲ့ပတ်သက်လာရင်လည်းပဲဒီကနေ့ကျွန်တော်တို့ဥပဒေတည်ပြုပြီးခဲ့တဲ့ပညာရေးအမျိုးသားပညာရေးဥပဒေမှာဆိုရင်ကျွန်တော်တို့တိုင်းရင်းသားဘာသာစာပေကိုမူလဓာတ်ကနေပြီးတော့စတင်သင်ကြားပြီးတော့ဒီအစစ်စစ်တိုးချဲ့ပြီးတော့သင်ကြားနိုင်တယ်ဆိုတော့အခွင့်အရေးနောက်ပြီးတော့ဒီတက္ကသိုလ်မှာမွန်စာပေရင်ကျင်းမှုမေဂျာအနေနဲ့ထားဖို့အတွက်ဒါရှိလုပ်ငန်းစဉ်အနေနဲ့ရွေးကောက်ပွဲမှာဒီကနေ့ပါလာတဲ့
မြို့သားပညာရေးမှာပါလာတဲ့အချက်အခွင့်အရေးကို2015ခုနှစ်နောက်ပိုင်းမှာကျွန်တော်တို့ပါတီကစူးစမ်းပြီးတော့အကောင့်ထဲပေါ်သွားမယ်အခုလိုဖြစ်ကြပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ